တရင်ပဒမြအလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချက်နဲ့မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တိစမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တိစမှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့မရရမျိုးနယ်တွင်းမှာရှိတဲ့လေချောင်းရံကာကွယ်ရေးတပ်ဆယ်တော်ပန်တလဲတောင်နဲ့ရေစိုးတောင်ပါဝင်တပ်စခန်း၈ခုကိုသိမ်းပရရှိခဲ့ကစတပ်ဘက်ကလက်နက်ချညာခန့်သူ69ဦးနဲ့မိသားစုဝင်139ဦးကိုထိန်းသိမ်းထားပြီးတော့စကောင်းစီထားမှလက်နက်125လက်နက်ခဲယမ်းများကိုလည်းသိမ်းပရရှိထားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်မန္တလေးတိုင်းမရရမျိုးနယ်တွင်းမှာရှိတဲ့လေချောင်းရံကာကွယ်ရေးတပ်ဆယ်တော်ပန်တလဲတောင်ရေစိုးတောင်ပါဝင်တပ်စခန်း၈ခုကိုသိမ်းပရရှိပြီးစတပ်ဘက်ကလက်နက်ချညာခန့်သူ69ဦးနဲ့မိသားစုဝင်139ဦးကိုထိန်းသိမ်းထားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကသတင်းထုတ်ပြန်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးအနေနဲ့မရရမျိုးနယ်တွင်းမှာရှိတဲ့အမှတ်1014လေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်စခန်း၊စဲတော်တပ်စခန်း၊ပန်တလဲတောင်တပ်စခန်း၊ရေစိုးတောင်တပ်စခန်း၊နေကြောတောင်တပ်စခန်း၊ရှေပတိုးတပ်စခန်း၊ကြောက်ခလုတ်တပ်စခန်းနဲ့အာလ်ဖာဗီလမ်းမြေစက်ရုံရဲ့စုံမကုန်းဖြစ်တဲ့မြင်းနီတောင်တပ်စခန်းများကိုပိတ်တပ်သိမ်းပရရှိပြီဖြစ်တယ်လို့သိရပါတယ်။မရရဆက်စင်ရင်နယ်မြေတွင်စတက်ဘက်ကဖမ်းဆီးရမိ73မှန်နဲ့လက်နက်ချညာခန့်သူ64ဦးရှင်ဖမ်းဆီးရမိခဲ့ပြီး73မှန်ဥပဒေနဲ့ညီထိန်းသိမ်းထားကြောင်းဒါပြင်တပ်မိသားစုဝင်များဖြစ်ကြတဲ့မျိုးသမီးတကြီးဝဲဝများနဲ့ကလေးတငယ်များစုစုပေါင်း119ဦးခန့်ကိုလည်းခေါင်းမွန်းစွာထိန်းသိမ်းထားတယ်လို့သိရှိရပါတယ်။ဒါပြင်စတက်ရဲ့လက်နက်မျိုးစုံ125လက်နဲ့ဆက်ဆက်ခဲရန်အများပြသိမ်းဆည်းရမိခဲ့ကြောင်းမရရမျိုးနဲ့တွဲမှရှိတဲ့ဆက်စင်ရေးများမှာပြည်သူ့ကားဝေးတက်မတော်မန္တလေးနဲ့တူဒေသခံအဖွဲ့အစည်းဖြစ်တဲ့မရရမျိုးမှန်တပ်ဖွဲ့လည်းပူးပေါင်းပါဝင်တိုက်ခိုက်လျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးအနေနဲ့တမတ်ထားတဲ့စည်ရေးပြမှတ်များကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိပြီး10နှစ်ခွန်ဆက်စင်ရေးအပိုင်းနှင်းနဲ့အတူဟန်ချန်းကြီးညီတိုက်ပွဲဝင်လျက်ရှိပြီးတော့နောင်ချုံ၊မိုးကုတ်၊ကြောင်မင်းနဲ့မရရဆင်းမြင်းနာများမှဆက်စင်ရေးများပေါ်ဆောင်လျက်ရှိတယ်လို့သတင်းထုတ်ပြန်ထားပါတယ်။ဆက်လက်ပြီးတမတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်သူ့စစ်မှုထမ်းတင်တဲ့ပတ်စစ်တည်တင်းနှင်းစင်တသားတင်များကိုစကောင်းစစ်ကခွင့်လုံးဝမပေးတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။အကြမ်းမဲ့စကောင်းစစ်ကပြည်သူ့စစ်မှုထမ်းဥပဒေနဲ့တင်းကြပ်ခေါ်ယူထားတဲ့စတဲ့နဲ့ဗတ်စင်တစ်စင်တတားတဲ့များကိုလုံးဝခွင့်မပေးဘူးလို့တတားတဲ့တချို့ရဲ့မိဘဆွေမျိုးများကပြောဆိုပါတယ်။မန္တလေးတိုင်းအမရပူရာမြို့ပေါ်မှာစစ်မှုထမ်းရန်ခေါ်ဆောင်ခံရတဲ့လူငယ်တအူးဟာပြီးခဲ့တဲ့ဇွန်လ28ရက်နေ့မှာစစ်မှုထမ်းဗတ်စင်တစ်တင်းနှင်းဆင်းသွားပြီးပြည်ဦးလင်မြို့မှာတာဝန်ချထားခံရကြောင်းဇွန်လ30ရက်နေ့မှာဖိုးပြစ်သူတစ်ဆုံးတာကြောင့်နာရေးတော်မြေပြစ်တဲ့စစ်တပ်နဲ့ခေါ်ဆောင်ခံရတဲ့တတားတဲ့လူငယ်ကိုပြန်လာရဲ့မိဘဆွေမျိုးများကကြောင်းကြကြောင်းတတားတဲ့လူငယ်ကလည်းဖိုးပြစ်သူနာရေးဖြစ်တာကြောင့်ခွင်ပေးရန်၎င်းရဲ့တရားရှိကိုတင်ပြတဲ့အခါမှာမြေတီကျောင်းထဲမှာခွင့်မပေးနိုင်လို့စစ်တပ်ကအကြောင်းပြန်လာကြောင်းသိရပါတယ်တေတဲလူကလည်းတင်နေပြီသွားလို့လည်းပြန်ရှင်းမှာမဟုတ်ဘူးခွင်ကပေးလို့မရဘူးဆိုပြီးတော့ခွင့်မရဘူးနာရေးကိုတောင်ခွင့်မပေးတော့ပြည်ဦးလင်ကိုပိုးခံရတာလေတက်ကအတီးပေးတာမဟုတ်ပါဘူးကလေးကမရရတဲ့နေရာကနေအင်ကိုပြန်တီးပေးလို့တီးရတာပါအခုတော့ပြုံးလင့်မျိုးပေါ်မှာလုံချုံရေးစက်ကားနဲ့ညာတိုင်းပတ်ခိုင်းနေလို့ပြောတယ်လို့တတားတဲ့လူငယ်ရဲ့မိဘဆွေမျိုးတအူးကပြောဆိုပါတယ်အကြမ်းမဲ့စကောင်းစစ်ကစမှုတန်ဥပဒေနဲ့တတားတဲ့များခေါ်ယူခဲ့စဉ်ကတင်နန်းဆဲမကမိမိတို့ရဲ့ရဲရွာများမှသာတာဝန်ထမ်းဆောင်ရမှာဖြစ်တယ်လို့ပြောဆိုခဲ့ပေမဲ့လည်းပြည်သူစမှုတန်တင်နန်းပတ်စင်တစ်စင်တတားတဲ့များအလုံးကိုဇွန်လ29ရက်နေ့မှာစတင်ပြီးနိုင်ငံတော်မှရှိတဲ့ရှေ့တန်းဆင်းမျက်နှာပြင်များကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်နောက်တစ်မှတ်တင်ဆက်ပေးခြင်းတဲ့တင်ကတော့အပန်းခံထားရတဲ့အလဲပိုင်းတိုင်းတိုင်းမှုဗိုလ်ချုပ်ကြီးခိုင်ရဲ့နေရာမှာမေအောင်လိုင်းရဲ့လက်ယုံတရိကန်တိုင်းမှုဗိုလ်ချုပ်အောင်ခိုင်ဝင်းကိုစားထိုးတဲ့တင်ကိုတင်ဆက်ပေးကြပါမယ်။အကြမ်းမဲ့စကောင်းစီကဖန်ဆီဆစ်ဆဲနေတဲ့အလဲပိုင်းတိုင်းတိုင်းမှုဗိုလ်ချုပ်ကြီးခိုင်ရဲ့နေရာမှာတရိကန်တိုင်းစစ်ထဏာချုပ်တိုင်းမှုဗိုလ်ချုပ်အောင်ခိုင်ဝင်းကိုစားထိုးခံရလိုက်တယ်လို့စစ်တပ်သတင်းရင်းမြစ်များကိုကိုးကားပြီးစီဒီအမ်ဗိုလ်ကြီးစင်ရောက်ကပြောဆိုပါတယ်။အလဲပိုင်းတိုင်းတိုင်းမှုဗိုလ်ချုပ်ကြီးခိုင်ဖန်ဆီဆစ်ဆဲခံရရစင်မှာတက်တွင်းပြောင်းရွှေ့ထမ်းမှန်လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းအလဲပိုင်းတိုင်းတိုင်းမှုအဖြစ်စားထိုးကန့်အပ်လိုက်တဲ့ဗိုလ်ချုပ်အောင်ခိုင်ဝင်းဟာမေအောင်လိုင်းရဲ့အကူယုံကြည်ရတဲ့လက်ယုံလဲဖြစ်ကြောင်းသိရပါတယ်။ဗိုလ်ချုပ်အောင်ခိုင်ဝင်းနဲ့တိုက်ရိုက်လဲလှယ်တာအချို့တက်တွင်းသတင်းရင်းမြစ်တွေရအလဲပိုင်းတိုင်းနဲ့ဒရီကန်တိုင်းဒဲချိန်နဲ့လို့ပြောပေမဲ့ကျွန်တော်တက်တွင်းရင်းမြစ်ကတော့ဗိုလ်ချုပ်ကြီးခိုင်ကလုံးဝပြုတ်တယ်ဆိုတဲ့အနေထားဒါမှမဟုတ်ရင်စုံစမ်းစစ်ဆေးခုံရုံးနဲ့စစ်ဆေးခံနေရတယ်။ပြင်းမှုထင်ရှားရင်စစ်တရားရုံးနဲ့ပြစ်ဒဏ်ချမှတ်စစ်ဆေးသွားမယ်လို့သိရပါတယ်လို့စီဒီအမ်ဗိုလ်ကြီးစင်ရောကပြောဆိုပါတယ်။အလဲပိုင်းတိုင်းစစ်ထဏာချုပ်နေရာမှာမရရလီချောင်းရံကာကွယ်ရေးတပ်အပါဝင်စီးနှင်းတိုက်ခိုက်ခံရခြင်းပြည်ဦးလင်နာတိမဟာမိတ်တပ်ဖွဲ့များကချင်းကပ်လာတဲ့သဘောရှိတာကြောင့်မေအောင်လိုင်းဟာသူ့ရဲ့ယုံကြည်ရသူကိုဒရီကန်တိုင်းမှာလဲပိုင်းသို့ပြောင်းပြီးတော့တာဝန်ပေးခြင်းဖြစ်ကြောင်းနေဆက်ကုံတွယ်စစ်စစ်မှုတွေရေးပါတဲ့ဒရီကန်တိုင်းတို့ကဒိုင်းမိုးအစ်မြေသူကိုခန့်အပ်မယ်ဆိုတာဆက်လက်ဆောင်ကြည့်ရမယ့်အခြေအနေဖြစ်တယ်လို့စီဒီအမ်ဗိုလ်ကြီးစင်ရော်ထံကနေသိရပါတယ်အလဲပိုင်းတိုင်းမှုဗိုလ်ချုပ်ကြီးကဟာစကောင်းစစ်ကဇွန်လ19ရက်နေ့ဝင်းနီမီတာယုံဆရာတော်ကိုပြစ်တက်ခဲ့တဲ့ဖြစ်စဉ်မှာမြန်မြန်တက်တဲ့ကန်သုံးစင်ဆရာတော်ကြီးကိုနန်းနှင်းတို့ခေါ်ယူပြီးတော့စစ်ဆေးမှုတွေကျင့်ကြံလှုံ့ဆော်ခဲ့တယ်လို့ဆရာတော်ကြီးကမိန့်ဆိုခဲ့ပါတယ်။ဆက်လက်ပြီးတမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့ရှမ်းမြောက်တိုက်ပွဲများမှာရှမ်းမြောက်တိုင်းစစ်ထဏာချုပ်လက်အောက်ခံတပ်များအနေနဲ့လက်နက်ချညာခန့်မှုများမဖြစ်စေရေးအနီးကပ်ကြီးကြပ်ဆောင်ရွက်ရန်စကောင်းစစ်ကညွှန်ကြားတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာယခု10နှစ်ခွန်ဆက်စင်ရေးဒုတိယလိုင်းတွင်အရှမ်းမြောက်တိုင်းစစ်ထဏာချုပ်ရမခလက်အောက်ခံတပ်များအနေနဲ့လက်နက်ချညာခန့်မှုများမဖြစ်ပေါ်စေရေး
นี่แกจีเจสองร้อยยี่สิบสองสิบห้าหนึ่งจ้าท่าเรือยามาคาสต้านาจูตรินยี่เมกาเปียวโซเกบาริงแต่เส้นนี้คงเส้นยี่เอ็ดประมาณไล่ด้วยลาวกันแต่ก็สับป่าวเองสกังสีแต่มาปูมูจูชาวอย่าชินเนสตีเลี้ยงจูแล้วเนจ้าเนี่ยแค่มุมยาเพียบว่าเกเรตัวยังกูแต่เส้นนี้คงเส้นยี่เอ็ดตัวเดียวไล่มาเลย ทุกเหตุใดยังไล่ผิวหาไล่แล้วเนี่ยจ้าเนี่ยแค่มุมยาหลงว่าหลงว่ามาพิเศษยี่ตัวนี่แกจีเจย์เนี่ยเนี่ยจ้าเจนพิเดลุตียาบาริงแล้วใช่ไหมยามาคาสต้านาจูแล้วกันแต่ยังได้พูดมีมาแต่ยังมุมยาก็แล้วเนี่ยจ้าเจนเนี่ยทวีเจมีเราสองบ้าก็พามีเงินอุบลียาเยี่ยมมาโมเปตคาร์เรพิเตเมลุเชิงช่างมูรีชิเดลุตียาบาริงเสียงบ้าก็แล้วเนี่ยจ้าเนี่ยแค่มูรีไม่พี่เอาอันนี้แกจีเจย์บุญยงจ้ารับพี่บาริงเอาเจมาร์โรเตย์มูรีเนี่ย
ဒီနေ့ကျွန်တော်တို့ကြည်စက်တရင်ချက်နဲ့မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးသွားမှာရင်ဒါပြင်စကောင်းစကရှင်းမြောက်တိုင်းစစ်တပ်နာချုပ်လောက်ခံတမှုများရရှိခြင်းများရဲ့ကိုရေးရဆိုရင်များနဲ့ဆွေမျိုးများစီရင်ကိုလည်းထမ်းမှန်ပြုစုပေးဖို့ရန်ညွှန်ကြားပြီးအကယ်၍လက်နက်ချမှုနဲ့ထွက်ပြေးမှုဖြစ်ပွားမယ်ဆိုရင်ဆွေမျိုးများထိပါဖမ်းဆီးရေးယူခံရမယ်လို့တတိပေးညွှန်ကြားမှုတွေလည်းရှိတယ
နချညာကမှုတွာအဓိကတာဝန်ရှိသူလို့သတ်မှတ်ခံရတယ်။လောက်ကိုင်းတက်တာအုပ်ချုပ်ရေးဘွဲ့ဥက္ကဋ္ဌဘုံမှုချုပ်ထွန်းထွန်းမြင်လောက်ကိုင်းတက္ကသမှုဘုံမှုချုပ်မိုးကျော်သူဓမ္မ55ဓမ္မမှုဘုံမှုချုပ်စော်မျိုးဝင်းတို့ကိုနိုင်ငံတော်ပုံကံမှုအမိန့်မနာခံမှုနဲ့တာဝန်မကျေပြွန်မှုတို့အပါအဝင်ဓမ္မတော်အဥပဒေများပုံမှန်များစွာနဲ့တည်တံ့ပြစ်ဒဏ်များကိုစစ်ကုံယုံကချမှတ်ခဲ့ပါတယ်။ဒါပြင်ဂျာစစ်ဘုတ်ချုပ်၃ဦးပြစ်ကြတဲ့စကားကား16ရဲ့ဓမ္မမှုဘုံမှုချုပ်တော်စင်ဦးစကကစနစ်စကကမှုဘုံမှုချုပ်အောင်စော်လင်စကကစလေစကကမှုဘုံမှုချုပ်အေမင်းဦးတို့ကိုလည်းတာဝန်မကျေပြွန်မှုထမ်းမိတ်မနာခံမှုပုံကံမှုများနဲ့တသက်တကြွပြစ်ဒဏ်များကို၎င်းလောက်ကိုင်းမှာဘုံမှုကြီးအဆင့်အရာရှိ၆ဦးကိုလည်းထောင်ဒဏ်20စစ်ခုံရုံးကချမှတ်ခဲ့ကြောင်းသိရပါတယ်နောက်ထပ်တမတ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဂျိုင်မီယောနဲ့ကော်ဂရိတ်ကစစ်တပ်စခန်းလေးကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ရာစစ်တပ်ဘက်ကဒုတက်ရင်မှုအပါအဝင်9ယောက်တေဆုံးပြီး20ဦးထက်မနည်းဒဏ်ရာရတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။မွန်ပြည်နယ်ဂျိုင်မီယောမြို့နယ်နဲ့ကရင်ပြည်နယ်ကော်ဂရိတ်မြို့နယ်တွေမှာအကြမ်းဖက်စစ်တပ်စခန်းလေးကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ရာအကြမ်းဖက်စစ်တပ်ကဒုတက်ရင်မှုအပါအဝင်9ယောက်တေပြီးအယောက်20ထက်မနည်းဒဏ်ရာရသွားတယ်လို့ဂျာပြူစစ်ကြောင်ဂျာပြူတပ်ခွဲ3ကထုတ်ပြန်ပါတယ်။ဇွန်လ26ရက်ကနေ30ရက်ထိ5ရက်တာတွင်စကောင်းစီတက်ဆွဲထားတဲ့ဂျန်မျောမျိုးနဲ့စပယ်ကူတရစစ်စေးရေးကိန်းနဲ့ကော်ဂရိတ်မျိုးနဲ့ဂေါတုံဂျီဝါကစကောင်းစီတက်စကန်လေးကိုဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့ရမှာစကောင်းစီဘက်ကခုလိုထိခိုက်သေဆုံးမှုအများပြားနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်ဇွန်လ28ရက်နေ့ဂျန်မျောမျိုးနဲ့စပယ်ကူတရတိုက်ခိုက်မှုတွင်စတက်ကဒုတက်ရဲမှုနဲ့တက်ချက်ကြီးတယောက်သေဆုံးသွားတာကြောင့်မော်လမြိုင်မျိုးကရှေးတောင်တိုင်စတက်နာချုပ်ရာတခါက MI35 နဲ့မိနစ်40ခန့်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့တော်လိုင်းတပွဲဝင်တွေထိခိုက်မှုရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုကိုဂျာပြုတ်စစ်ကြောင်းဂျာပြုတ်တက်ခွဲတုံဒရုန်းတင်းနဲ့ဂျီတူဒရုန်းတင်းတို့ပူးပေါင်းကလုံဆောင်ခဲ့တာဖြစ်ပြီးတော့ပြည်သူတွေအနေနဲ့စကောင်းစီတက်စကန်းနဲ့နီကတ်စွာမနေဖို့ဂျာပြုတ်စစ်ကြောင်းကသတိပေးထုတ်ပြန်ထားပါတယ်။အဲဒီနောက်တက်ချုံနဲ့ဒုတက်ချုံဘသူကရေချင်းရှိလဲဆိုတဲ့တော်လန်စာရေးဆရာရဲ့ရေးသားထားမှုကိုတင်ဆက်ပေးချင်ပါတယ်။ဒုချုံစိုးဝင်းကိုတက်ထောက်ခံတဲ့ဘောမားတွေကအပါဆိုးလို့ခေါ်ကြတယ်။အဲဒီတက်ထောက်ခံဘောမားတွေဟာစကန်းနေကြတိုင်းဘီဝါဂုံးနေကုန်တိုင်းမျိုးတွေဌာနချုပ်တွေအသိမ်းခံရတိုင်းစကုတ်စနေတူအောင်မတိုက်တက်တဲ့ဘုရားတကအကြီးကြောင်းလို့မဟာလာကိုရွေးတက်လို့စောင်းတက်လို့လို့နဲ့ထေးကြငေါ်ကြလို့တယ်။နောက်ဆုံးမခံစားနိုင်တဲ့အခါစေရေးကိုအပါဆိုးတာဝန်ယူပါလို့လုံကလေးတွေကိုယ်တိုင်စင်ပေါ်တက်တောင်းဆိုရတဲ့အထိဘောမားတွေအားကိုးရတဲ့သူကြီးလည်းဖြစ်ပါတယ်။အပါဆိုးဆိုတာအာနာတိန်တဲ့နေ့ကဇီဝါရေးပိတ်ဆို့လဲပြဿနာမရှိဘူး။အတွေ့အကြုံရှိပြီးသားမို့မိတ်ဆွေးနိုင်ငံအနေငယ်နဲ့ပဲရှစ်ဆက်မယ်လို့ကုလားအထူးကိုယ်စားလှယ်ကိုဖုန်းနဲ့စကားပြန်ကားနဲ့တဆင်ပြန်ဖြေခိုင်းခဲ့တဲ့စစ်ဘုတ်ချုပ်ကြီးပေါ့။နာဆာကလက်ထက်ရောက်မှဘယ်ကဲဘယ်ကလားနဲ့မှမတူအောင်တိုင်းရင်သားစီလုံးညီညွတ်မှုတွေရရှိနေပြီလို့လဲအလန်းတဲမဲ့စီဝေးမှာမျက်စိမိတ်ပြီးပြောခဲ့သူလဲဖြစ်ပြန်ပါတယ်။အဲဒီနောက်မှာတော့မြန်မာနိုင်ငံသားတွေဟာစာမတက်ကြတဲ့တော့နာဆာကနဲ့တက်မတော်ကိုတော်လန်တိုက်ခိုက်နေကြတာဖြစ်တယ်။အဲဒါကြောင့်စာတက်အောင်တနိုင်ငံလုံးအာသုံးလုံးတင်ကြလို့ခိုင်းခဲ့တဲ့သူကြီးပေါ့။ကြားကိုသူကိုယ်တိုင်ဦးဆောင်ပြီးတွဲလိုက်ဒုံးနေနဲ့ဆစ်စင်ရေးကြီးဆင်နွှဲတယ်။ရာလကတော့ကြားပြည့်ရဲ့မျိုးတော်လွိုက်ကော်တောင်ရဲရဲလေးပဲကြံတော့တဲ့အထိတော်လန်ရေးဘွဲတွေကိုရှုံးပေးခဲ့ရပါတယ်။နောက်ပြီးရှမ်းမြောက်ဆစ်စင်ရေးကိုလည်းသူပဲဦးဆောင်ပြန်တယ်။မနေ့တနေ့ကမှပေါ်လာတဲ့တော်လန်ရေးပွဲတွေကိုမျိုးရီရောနယ်ဇက်ထွက်ပေါက်တွေရောလက်နဲ့ကြီးငယ်တွေရောစုံပေးပြီးတော့လက်မြောက်သွားရပြန်တယ်။ဒါတောင်တရုတ်ကြီးခဲ့ပြီလို့အဲ့ဒါပြီးတော့ရခိုင်ကိုလည်းသူပဲကိုခဲ့ပြန်တယ်။နောက်ဆက်မတင်မဲ့အသက်ပေးပြီးတိုက်ပွဲဝင်ကြလို့ပြောပြီးစစ်သည်တွေကိုတည်ရင်းနဲ့အရောက်တွန်းပို့ခဲ့တဲ့သူပေါ့။ဒါကြောင့်မဲထင်ပါရဲ့စခွန်နှမျိုးနဲ့မှ10မျိုးအထိအေးကတင်းသွားနိုင်ခဲ့တယ်။ဒါပေမဲ့ကိုတော့တရုတ်ကြီးလည်းမကယ်နိုင်ရှာတော့ပါဘူး။အဲ့ဒီနောက်တော့ကရင်ပြည်နယ်မြဝတီကို၄ရက်တွင်ပြီးသိမ်းပိုက်မဲ့နိုင်ငံတော်ဆိုင်အောင်စရဒုစစ်စင်ရေးကြီးကိုဌာနချုပ်တီဆင်းပြီးတော့ဦးဆောင်ပြန်တယ်။လေးရက်ကနေခုရပ်ပေါင်း40တောင်ကျော်သွားပြီးမြားရီမြောက်ဘက်နဲ့လန်ဒိုဝမ်မာတင်ပြောင်စရတက်ဖြစ်သွားပါတယ်။အပါဆိုးခမရလေး PDF တရဲ့ဒရုန်းစွမ်းကိုနှစ်ဖူးတွေ့ဒူးတွေ့ခန်းစားခဲ့ရလို့စစ်စင်ရေးဌာနချုပ်ကိုတောင်ပြန်မသွားရရှာတော့ဘူး။လှည့်လည်းမကြည့်တော့ပါဘူး။အဲ့တော့စရေးကိုအနာပေးပြီးစီးပွားရေးဘက်ကိုလှည့်သွားပါတော့တယ်။နယ်စပ်ဂိတ်တွေဆုံးရှုံးလိုက်ရလို့အခွန်ငွေတွေအရင်ကားလောက်မရရှိတော့ဘူး။အဲ့တော့တရားမဝင်ပစ္စည်းတွေကိုဘီလီယံနဲ့ချီရအောင်ဖမ်းချဆိုပြီးမိန်ပေးပြန်ပါတယ်။
နောက်ဆုံးနေဆက်စီးပွားရေးကြီးလဲပါဆိုးရဲ့ဦးဆောင်မှုကြောင့်ပြတ်သွားရပြန်ရောအခုတော့ထိုင်းနိုင်ငံကိုတင်မောကြီးတဲ့နယ်ခူးပြီးတော့စီးပွားရေးတိုးတက်အောင်လုပ်မယ်မိတို့ဆိုစီရှမ်းမြောက်ကအပွဲတွေရခိုင်ကအပွဲတွေကချင်းနဲ့မန္တလေးတိုင်းဘက်ကအပွဲတွေဟာလန်နက်ကိုင်းတော်လန်ရေးတွေနဲ့မဟာလာစစ်တပ်ကိုနိုင်ယူချေမုန်းနေကြပြီဖြစ်ပါတယ်တိုးတော့သူများနဲ့မတူတမှုတူးတဲ့ဒုတက်ချုပ်က
bayamin. Long jong yi tu terini mecho papu tu jamme cha baare bia. Teja ragaro mahala ye sata ha. Myolin tatalu barakuma piamalare sata piabiro. A baso ye ye chingale pago be usang bi lolo. Barakuma omyemu meare ye chimyo be piabarin. Pioya yin tu dune nunulu so yabi me. Mahala ga traungza. So winga kwapiao ta piabare so bi yita tara be piabarin. Aina mabben se lo male. Rotary mamu kihi ban lo sa yibi da no. Hukong ni afi yang ga pantua bi lo mapua digin chubyo ta yaarin. Dino ga nao diya su pua lao bi. Sikcha ya ra mhobu. Kong zeno ni di lao ta ni da cha ya ro. Sanha piya wa shi ma dambao sa ya de hu ngarong sa osu ku sikbu mi rin. Dikong ni thamien sa chi piang sa ni ya bi la su bi lang piang ta ra be pia baarin. Hoke baka miya. Agulo song di na sen ke cha de tarin pita miya gu jesu tu be din shi baarin. Nao de biru mi ba tarin. Tau lan yi pato ta miya ye tarin miya ne du piang la ke ba min. Alume ko sen ni piya shun liang cha miya ja ba zi ke miya.